بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على نبينا محمد وعلى آله وأصحابه وعلى كل من تبعهم بإحسان ودعا بدعوتهم واستنى بسنتهم إلى يوم الدين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الذين آتيناهم الكتاب يعرفونه كما يعرفون أبناءهم الذين خسروا أنفسهم فهم لا يؤمنون ومن أظلم ممن افترى على الله كذبا أو كذب بآياته إنه لا يفلح الظالمون صدق الله العظيم Chicken Lisa Barraတာနာမိတ်ဆွေပေါင်းတို့ခင်ဗျာအခုတင်ဆက်နေတဲ့အစီအစဉ်ကတော့ Biblical Islamic Center ရဲ့ Ramzan လရဲ့ကုရ်အာန်ကျမ်းတော်ရဲ့အစီအစဉ်ပဲဖြစ်ပါတယ်အခုကျွန်တော်တို့လေ့လာနေကြတဲ့ကုရ်အာန်ကျမ်းတော်ရဲ့စတ္တမမြောက်ကဏ္ဍဖြစ်တဲ့ Suratul An'am ကိုကျွန်တော်တို့လေ့လာနေကြတာဖြစ်တယ်အဲ့ဒီမှာဒီဆူရာထဲမှာအလ္လာဟ်မြတ်ဟာမိမိရဲ့ကြီးကျယ်မှုမိမိဟာတပါးဒီတော့အရှင်သခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုအကျယ်တဝင့်ရှင်းလင်းတင်ပြထားတယ်အဲဒီမှာကုရ်အာန်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုအမိန့်ရှိခိုင်းတယ်အကြီးမားဆုံးသောတက်တီအထောက်ထားကပါလေတဘောကခင်ဗျားတို့ကျွန်တော်တို့ရဲ့ကြားထဲမှာအခုလိုတပါးဒီအရှင်နဲ့ပတ်သက်ပြီးတော့အပြည့်တွေမတူကြဘူးပြောဆိုမှုတွေဖြစ်နေကြတယ်အဲ့ဒီຢာတွေကိုနဲ့ပတ်သက်ပြီးတော့အကြီးမားဆုံးတက်တီအထောက်ထားကတော့အလ္လာဟ်ရှင်ပဲဖြစ်ပါတယ်ဒီဘောအရှင်အဲ့ဒီအရှင်မြတ်ကကျွန်တော်တို့နဲ့ခင်ဗျားတို့ရဲ့ကြားထဲမှာဖြစ်နေတဲ့ကိစ္စရက်တွေအားလုံးကိုနဲ့ပတ်သက်ပြီးတော့အထောက်ထားတက်တီထူမဲ့အရာပဲဖြစ်တယ်ဒီဘောကကျွန်တော်တို့တွေကျွန်တော်ရဲ့ပြောဆိုချက်တွေကဒီလိုတပါးဒီအရှင်ဖြစ်တယ်ခင်ဗျားတို့ကဒွန်တွဲမှုတွေပြုလုပ်နေတယ်အဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့အသိရှိဆုံးအရှင်ကတော့အလ္လာဟ်ရှင်ပဲဖြစ်တယ်ဒီစัจ java လာတစ်ခုလုံးကိုမရှိရကနေရှိရဖြစ်တယ်ဖန်ဆင်းပေးထားတဲ့အရှင်သခင်ပဲဖြစ်တယ်အဲ့ဒီအရှင်မြတ်ကမိမိဟာအဲ့ဒီလိုတပါးဒီအရှင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကုရ်အာန်ကျမ်းတော်မြတ်အဲ့ဒီကုရ်အာန်ကျမ်းတော်မြတ်ကလည်းပဲကျွန်တော်ထာကိုဗျာဒိတ်တော်ဖြစ်တဲ့ကြောက်ရောက်လာတယ်ဒီကုရ်အာန်ကျမ်းတော်မြတ်ထဲမှာဖော်ပြထားတယ်အဲ့ဒီကုရ်အာန်ကိုအကြောင်းခံပြီးတော့အတင်တို့တွေကိုသတိပေးဖို့အတွက်ကျွန်တော်မှာတာဝန်ရှိတယ်တဘောကကုရ်အာန်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်အမိန့်ရှိတယ်ဝမဘလအဲ့ဒီလိုပဲနောက်ပေါ်ပေါက်လာမဲ့ဒီကုရ်အာန်ဘယ်နေရာထိရောက်သွားမလဲအားလုံးလူသားထုတွေအားလုံးကိုလည်းပဲဒီကုရ်အာန်ကိုအကြောင်းခံပြီးတော့သတိပေးဖို့အတွက်ကုရ်အာန်ကျမ်းတော်မြတ်ဟာကျွန်တော်ထံကိုဗျာဒိတ်တော်ဖြစ်နေကြောက်ရောက်လာတာဖြစ်တယ်ဆိုပြီးတော့ဒီကုရ်အာန်ကျမ်းတော်မြတ်ကြီးဟာအရှင်မြတ်တပါးဒီတည်ရှိတယ်ဆိုတဲ့အကြောင်းကိုခိုင်မာဆုံးပုံစံနဲ့ရှင်းလင်းပြသပေးထားတာဖြစ်တယ်။ဒါဟာကျွန်တော်တို့ကုရ်အာန်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ခေတ်ကာလအတွက်ဒါလည်းမဟုတ်ဘူး။နောက်ဘယ်လိုခေတ်ကာလပါပဲဖြစ်နေပါစေဒီကုရ်အာန်ကျမ်းတော်မြတ်ဟာအလ္လာဟ်ရှင်တပါးဒီတည်ရှိတယ်ဆိုတဲ့အကြောင်းကိုအရှင်းလင်းဆုံးအပွင့်လင်းဆုံးပုံစံနဲ့ရှင်းလင်းတင်ပြထားတဲ့အရာဖြစ်တဲ့လူသားထုအားလုံးနဲ့သက်ဆိုင်တယ်ဆိုတဲ့အကြောင်းကိုလည်းဒီကနေကျွန်တော်တို့ဗာလဲသိရှိရတယ်ဝမဘလခ်ဆိုတဲ့ဒီစကလုံးကနေဗာလဲသိရှိရတယ်ကုရ်အာန်ကဘလောက်ထိရောက်သွားမလဲဘယ်သူတွေစီရောက်သွားမလဲအဲ့ဒီလူတွေအားလုံးကိုပါသတိပေးဖို့အတွက်မိမိရဲ့ယုံကြည်မှုနဲ့ပတ်သက်ပြီးမိမိရဲ့လုပ်ရက်တွေနဲ့ပတ်သက်ပြီးတော့ဒါဟာကုရ်အာန်ကျမ်းတော်မြတ်ဟာဒီအကြောင်းတွေကိုဖော်ပြမှာဖြစ်တယ်တဲ့အင်နကုမ်လတရှဟဒူနအန်နမအလ္လာဟီအာလီဟတန်ဥခရာဘာလဲတဲ့အတင်တို့ကတကယ်ပဲအလ္လာဟ်နဲ့အတူအခြားသောကိုးကွယ်ရာအရှင်သခင်တွေရှိတယ်ဆိုပြီးအတီတို့တက်တည်ထွက်ဆိုနေကြတာလားဒီလောက်ထိရှင်းပြထားပြီးပြီပြောပြထားပြီးပြီကုရ်အာန်ဆိုတဲ့ကြားမြတ်ကြီးနဲ့ကြားရောက်နေပြီးပြီအဲ့ဒီရဲ့နောက်မှာလည်းပဲအတင်တို့ကပါလဲအလ္လာဟ်ရှိမြတ်နဲ့အတူအခြားသောကိုးကွယ်နိုင်ရှင်ရာရှိနေတယ်ဆိုပြီးတော့တက်တည်ထွက်ဆိုနေကြတော့ပဲလားအီကဘလွဲအင်နကုမ်လတရှဟဒူနကုရ်အာန်ကတကယ်ကိုလေးလေးနက်နက်နဲ့ပြောတာ
တကယ်ကိုအတင်တို့ကတက်တီထွက်ဆိုနေကြတော့ပဲလားတဲ့အလ္လာဟ်ရှိတဲ့အတူအခြားတော့ကိုးကွယ်တာအရှင်တခင်တွေရှိတယ်ဆိုပြီးတော့တင်တို့လုံနေကြတာလားတက်တီထွက်ဆိုနေကြတာလေကုလာအရှာဦးချစ်တယ်ပြီးအသေးတွေနဲ့ပြောလိုက်ပါတဲ့ငါအနေနဲ့ကတော့ဒါနဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့အတင်တို့ရဲ့ယုံကြည်မှုတွေဒီလိုတူဘက်နိုင်ရှိမှုနဲ့ပတ်သက်ပြီးတော့ဘယ်တော့မှတက်တီထွက်ဆိုမှာမဟုတ်ဘူးတဲ့လာအရှာဘယ်တော့မှတက်တီမထွက်ဆိုပေးနိုင်ဘူးတဲ့ဒါတဲ့ကုလအသေးတွေနဲ့ပြောပြလိုက်ပါတယ်အင်နမာဟူဝအီလာဟူဝါဟိဒ်ဝအင်နနီဘရီအူမင်မာတူရှီကူဤက၎င်းအရှင်မြတ်ဟာဤကမုတ်ချမလွဲ၎င်းအရှင်မြတ်ဟာတပါးဒီတရှိတော်မူတော့ကိုးကွယ်ခံတိုက်တော်မူတော့အရှင်တခေဖြစ်တော်မူတယ်အဲ့ဒီမှာပညာရှိတွေပါအလ္လာဟ်နာဆာဖီဆိုတဲ့မဒါရီကိုတန်ဇီလ်မှာပေါ်ပြထားတာလေတခုတော်တော်လေးလာသူကပုံစံလေးတစ်ခုနဲ့ပြောလိုက်တာဟိုအာရဘီဒရာအရာပေါ့ဗျာကုလ်အင်နမာဆိုတာတကယ်တော့အရာတစ်ခုကိုလေးနက်နဲ့တကယ်ကိုခြုံပြီးတော့လေးတမှုအပြည့်နဲ့ပြောဆိုတဲ့နေရာမှာအာရဘီမှာသုံးတာဒါပေမဲ့ तू ကကျတော့ဘာအချက်ထုတ်ပြလဲစကားရဲ့ကုရအာယတ်ရဲ့အရှိသွားတောင်းလိုက်ပုံစံလေးတွေကိုကြည့်ပြီးတော့ဒီမှာအလ္လာဟ်ရှိမြတ်ဟာဘလောက်ကိုကြီးမားတဲ့အရှင်ဖြစ်တယ်တပါးဒီတရှိတော်မူတော့အရှင်ဖြစ်တယ်စားတစ်ဖြစ်အဲ့ဒီအကြောင်းအရာတွေပြောရင်းနဲ့အသေးတော့ကဒီလိုတက်တွေထွက်ဆိုနေကြလားအရှင်မြတ်နဲ့အတူအခြားတော့အရှင်တခင်တွေရှိတယ်ဆိုပြီးတော့ငါကတော့မထွက်ဆိုနိုင်ဘူးစားတစ်ဖြစ်အဲ့ဒီလိုအကြောင်းအရာနဲ့ဆက်ဆက်မှုရကြည့်မယ်ဆိုရင်တော့တဲ့အင်နမာဟူဝအီလာဟူဝါဟိဒ်အင်နမာအကအဲ့ဒီအရာဟာမာဆိုတဲ့နေရာမှာ तू ကဒီမှာဘာလို့တုံးလိုက်လဲဆိုအခြေအရာပေါ့ဗျာခုနကပြောတဲ့ဒကူကဒီအင်နမာဆိုတဲ့ခုနကကျွန်တော်ဘာသာပြန်သွားတဲ့နေရာမှာကျွန်တော်ခြုံငုံပြီးတော့လေးနှမှုကိုဖော်ပြတယ်ကြီးမားလာတဲ့လေးနှမှုကိုဖော်ပြတယ်ဒီမှာတော့လေးနှမှုတော့ပါတယ်ဒါပေမဲ့ခြုံငုံမှုပုံစံမဟုတ်ဘူးစကားရဲ့အတွားလွှာကြည့်ပြီးတော့အဲ့ဒီကိုးကွယ်ခံတိုက်တော့မူတော့အရှင်ဆိုတဲ့အရာဟာတပါးဒီပဲဖြစ်ပါတယ်အင်နာမာအချီအလ်အစ်ဝလ်မောဆူလ်ပေါ့ဗျာအာရဘီလိုပြောမယ်ဆိုတော့ဟိုဝမုဘတဒါဆွေလာတုန်မုဘတဒါဖြစ်တယ်အီလာဟွန်ခဘာရွန်ဖြစ်တယ်ပြီးတော့အဲ့ဒီဝချာကအင်နာမာဆိုတဲ့အဲ့ဒီအလ္လဇီရဲ့ဆွေလာတုန်ဆက်ဆက်သွားလိုက်တယ်ဆက်ဆက်ပြီးတော့ဝါဟိဒ်အဲ့ဒီကခဘာရွန်ဖြစ်သွားလိမ့်မယ်အင်နာရဲ့ခဘာရွန်ပြဖြစ်သွားလိမ့်မယ်တဘောကကိုးကွယ်ခံတိုက်တော်မူတော့အရှင်မြတ်ဟာတပါးဒီတာလေဖြစ်ပါတယ်ဆိုတဲ့အကြောင်းအတိတ်တပတ်တော့ပြောလိုက်ပါအဲ့ဒီကပို့ပြီးတော့အောက်ကပြောတော့တာပို့ပြီးတော့နေရာအရ fitting ပို့ဖြစ်နေတယ်ပို့ပြီးတော့ဗာလဲအဝီဂွေကြပို့ဖြစ်နေတယ်ဆိုပြီးတော့ပညာရှင်ကြီးကထုတ်ပြတော့တယ်ဒါလည်းလက်ခံစရာစဉ်းစားစရာအရာတစ်ခုပဲကျွန်တော်နေတဲ့အစကလည်းပြောခဲ့တယ်ကိုရန်ကျမ်းတော်ပြည့်တဲ့ပတ်သက်ပြီးတော့ဒီလေ့လာတဲ့အခါမှာကိုရန်နဲ့ဒီအဆိုရကိုရန်ရဲ့သဘောပေါက်မှုရအကယ်၍ကိုရောဘက်ကနေလာရှိထားတယ်စစ်ဆိုမှုတွေလာထားတယ်မိတ်ဆွေချက်တွေလာထားတယ်ဆိုတော့ဘာပြောကောင်းမလဲအဲ့ဒီဟာအစစ်မဖြစ်စွာပါတောင်ကတွေရဲ့ထံကနေဘလို့အဆိုတွေလာထားတယ်ဒါနဲ့ပတ်သက်ပြီးတော့ဥမာဖြစ်ပေါ့အဲ့ဒီလည်းမရှိပါအာရဗ်တွေရဲ့ပညာရှင်အမာရီမူစတာဟီဒီန်တွေတကယ်ကိုပညာကြီးတွေပြီးလားဆိုအာရဗ်တွေရဲ့ပြောဆိုမှုစကားအတုံးတုံးရစားဖြစ်ပေါ့အဲ့ဒီလိုတစ်စစ်အဆိုတွေမလာဘူးဆိုနောက်ဆုံးမှာအဲ့ဒီလိုပုံစံတွေနဲ့ကြည်လိုက်မှုတွေစိတ်ကဲတဲ့လုပ်တယ်ပြီးကြတော့အဲ့ဒီလိုအရာတွေကိုအခြေခံပြီးထုတ်လုပ်လိုက်တဲ့အရာကတရားတော်ရဲ့ဘောင်ပြင်ထဲကမဟုတ်ပဲနဲ့ဘောင်အတွင်းထဲကဆိုရင်ခင်ဗျာယူချင်လဲရတယ်မယူချင်လဲရတယ်သို့တော့ကိုကဘောင်အတွင်းထဲကဖြစ်နေပါလျက်တဲ့စကားတစ်ခုကမိမိကလက်မခံနိုင်ဘူးဆိုရင်တော့အဲ့ဒါဘောင်ပြင်ကပါလုံးဝကိုမားပါတယ်လို့ပြောပိုင်ခွင့်တော့မရှိဘူးဖြစ်တယ်ဒါလည်းကျွန်တော်တို့နားလည်ဖို့အတွက်အရေးကြီးပါတယ်အဲဒီမှာပညာရှင်ကတော့အဲ့လိုပြောပြတယ်နောက်ကတော့အတိတ်ပဲတစ်ခုကတော့ထိုအရှင်မြတ်ဒါလေတဘာဒီတရှိတော့ကိုးကွယ်ခံတိုက်တော်မူတော့အရှင်မြတ်ဖြစ်တော်မူပေသည်တစ်ခုကနောက်တစ်ခုကတော့ကိုးကွယ်ခံတိုက်တော်မူတော့ထိုအရှင်မြတ်ဒီတဘာဒီတာဖြစ်ပေသည်ပေါ့နော်အတိတ်ပဲလေးတွေကနည်းနည်းလေးပေါ့ကျွန်တော်တို့တွေကွာဟချက်လေးတွေတွေ့ရတယ်အနေငယ်ပေါ့သူရဲ့ focus ထားတဲ့လေးတက်မှုထားတဲ့နေရာလေးပေါ့နော်လေးတက်မှုထားတဲ့နေရာလေးတွေတွေ့ပြန်ရှင်းတဘာဒီတော့အရှင်ကို highlight လုပ်ချင်တာလားဒါမှမဟုတ်အဲ့ဒီအရှင်ပြက်ဟာပေါ့နော်အကုန်လုံးခြုံပြီးတော့အဲ့ဒီအရှင်ပြက်ဆိုတဲ့အရာကိုပဲ highlight လေးတက်မှုကိုပြချင်တာလားအဲ့ဒီအရှင်ပြက်ကိုအခြေခံပြီးတော့အဲ့ဒီပြောချင်တာလားဒါမှမဟုတ်တဘာဒီဆိုတဲ့ပုံရိပ်ကိုအဓိကထားပြီးတော့ပြောချင်တာလားဒါပေါ့နော်အဲ့ဒီရလေးပေါ့
wa innani bari'un mimma tushrikun ဧကငါဒီလေကိုတော်မြတ်ကိုအမိန့်ရှိခိုင်းနေတာဖြစ်တဲ့မင်္မာသူရှင်ကိုမင်းတို့တွေသူ့ဘက်နိုင်ရှင်မှုပြုတ်နေတဲ့အရာတွေကနေတခုကဒီမှာလည်းပဲမင်္မာအဲ့ဒီမှာဟာal-ismul mawsul လို့ခေါ်တဲ့နာတဘောပေါ့ဗျာတဘောကအဲ့ဒီမှာနင်းအတင်တို့သူ့ဘက်နိုင်ရှင်မှုပြုတ်နေတဲ့အရာတွေကနေလည်းပဲငါဟာကင်းရှင်းတယ်အဲ့ဒါတခုဒါမှမဟုတ် al-masdar ကိန်းတာပေါ့အတင်တို့ရဲ့အခုလိုသူ့ဘက်နိုင်ရှင်ချင်းသူ့ဘက်နိုင်ရှင်မှုကနေငါတမန်တော်ကလည်းပဲဗာလဲလုံးဝကိုကင်းရှင်းတယ်ဆိုတဲ့အကြောင်းအတင်တမန်တော်ပြောပြလိုက်ပါတဲ့။ဘာစကူရန်ကဘလောက်လာလဲ။မိမိတဲ့ဒီမက္ကာဆိုတဲ့နေရာမှာကြာနေတာဒီအာယတ်တော်ခင်ဗျားကျွန်တော်စဉ်းစားတော့မက္ကာဆိုတဲ့အခြေအနေကယနေ့ကျွန်တော်တို့အရန်ပြောတယ်ဘယ်နေရာမှာဘလို့ဒီအခြေအနေဆိုးပါတယ်ပြောမက္ကာလောက်အခြေအနေတော့မဆိုးဘူးခိုကိုးရမယ်ကိုအစ္စလာမ်လက်ခံထားပါတယ်လို့ကိုပြောဖို့ခက်နေတဲ့အခြေအနေအဖက်ဖက်ကနေရန်သူတွေဒုက္ခတွေမိမိရဲ့နောင်တော်တွေဟိုမှာနေပူထဲမှာကြောက်တုံးကြီးတွေဖိပြီးတော့အစ္စလာမ်ကိုလက်ခံလို့ဆိုအပြစ်ပေးခံနေရတယ်နဘေးနာကနေဘာပဲပြောခွင့်ရလဲစောပါလောက်ပါတိခါမှာအလ္လာဟ်ဘက်ကနေအကူကြီးလာမယ်ဂျန်နတ်ရမယ်ဆိုပြီးတော့ဘာမှမလုပ်ပေးနိုင်ဘူးမကူကြီးပေးနိုင်ဘူးအဲ့ဒီလိုအကြက်တဲ့အခက်ခဲအခြေအနေမှာတော့မှကိုတော်ပြက်ကိုဘာပဲပြောခိုင်းလဲကုလာအရှတ်ပြောလိုက်မင်းတို့တွေကတော့တက်တေထူနေမယ်အလ္လာဟ်နဲ့တူတခြားတော့ကိုယ်ွယ်ခံတိုက်တာတွေလည်းရှိတယ်ဆိုပြီးတော့ပြောမယ်ငါအနေနဲ့ကတော့လုံးဝလက်မခံနိုင်ဘူးဒါကိုတက်တေမထူနိုင်ဘူးဒါတေမကနိုင်ဘူးအဲ့ဒီကိုယ်ွယ်ခံတိုက်တဲ့အရှင်ဆိုတာတပါးတည်းပဲဖြစ်တယ်မင်းတို့ရဲ့လောက်ရဲ့တူဖက်နိုင်ရှိမှုမျိုးနဲ့ငါနဲ့ဘာမှမဆိုင်ဘူးလို့ပြောပြလိုက်ပါတယ်ပြောလိုက်ပါတယ်ရန်လေးနဲ့ယနေ့ကျွန်တော်တို့ပတ်ဝေးချင်နေမှာဘာသာရေးဆိုင်ရာတဟဇာတာတို့ဘာသာပေါင်းစုံချစ်ကြည်ရေးတို့ခေါင်းစဉ်တွေအောက်ကနေလှုပ်ရှားနေတဲ့လှုပ်ဆောင်နေတဲ့ကျွန်တော်တို့အစ္စလာမ်ဘာသာဝင်မိတ်ဆွေတွေရှိကြတယ်အဲ့ဒီတူတွေနဲ့ဒီမက္ကာရဲ့ position မက္ကာမှာကိုရောမြတ်ကိုအလ္လာဟ်ရှ်မြတ်ကဘလို့မျိုးတွေမိတ်ချွေပြီးတော့ဘလို့ရက်တီဖို့တွေပြောသွားလဲဒါတွေကိုလည်းပဲမမေ့ဖို့အရေးကြီးတယ်မမေ့ဖို့အရေးကြီးတယ်ကျွန်တော်တို့ကယောဂောတောကောလှုပ်လိုက်ယောဂောတောကောကျွန်တော်တို့ကဘလောက်ထိစုပေါင်းမှုတွေလှုပ်ချင်လဲဆိုရင်ကျွန်တော်တို့တွေမစင်းစားတဲ့အရာပေါ့နော်ကျွန်တော်တို့ကဘာလုပ်လဲကိုရောမြတ်ဘုရားဆလ္လာလာဟ်အလိုင်ဝါဆလမ်အထုပတ္တိရေးတယ်အဲ့ဒီမှာကဲဟုတ်ပြီဟိုဘက်မှာရွှေတကုံဇီဒီတော်ရဲ့ဖျားတကားတွေပေါ့လေအဲ့ဒီတာဝန်ခံတွေကိုဒီမှာမာတိကာရေးပေးပါကဲကောင်းပြီခင်ဗျားဒီမှာကိုရောမြတ်ရဲ့အကြောင်းရင်းတွေမှာမာတိကာရေးခိုင်းတယ်ဆိုဟိုဘက်ကနေသူတို့ကိုးကွယ်ရဖြစ်တဲ့ခေါ်မသူတို့ရဲ့အရှိတခေအကြောင်းနဲ့ပတ်သက်ပြီးတော့လေခင်ဗျားဘာလုပ်ရမလဲအကြောင်းရေးပြီဆိုလေခင်ဗျားမာတိကာရေးခင်ဗျားရေးခိုင်းရရေးပြရတော့ပါပေါ့စရဖြစ်ပေါ့ဟိုကျွန်တော်တို့ကတချို့နေရာတွေမှာပူးပေါင်းလို့မရဘူးမင်္မာသူရှရီကူခင်ဗျားတို့ရဲ့သူ့ဘက်နိုင်ရှင်မှုပြုလုပ်တဲ့လောက်ရိုးလောက်စေလောက်ရက်တွေနဲ့ကျွန်တော်နဲ့ဘာမှမဆိုင်ဘူးကျွန်တော်တို့ကလူကိုလူလိုမြင်တယ်လူသားချင်းစာနာစိတ်ထားမယ်လူချင်းကူညီအပ်တဲ့အရာကျွန်တော်တရားတော်ရဲ့ဘောင်တရားရှိတဲ့အရာတွေအားလုံးကျွန်တော်တို့လက်တွဲပဲတူတဲ့နေရာတွဲပဲမတူတဲ့နေရာခွဲပဲအဲ့ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့လုပ်ရမှာဖြစ်တယ်ဒီဟာလဲအရင်ပဲအရေးကြီးတယ်ဗျာကျွန်တော်တို့တွေကတဟဇာတharmony ဖြစ်ရမယ်စသဖြင့် understanding တွေအရေးကြီးတယ်ဆိုတော့ခေါင်းစဉ်အောက်တွေကနေတခါတည်းမှာကျွန်တော်တို့တွေအလ္လာဟ်ဘက်ကနေကိုရောကိုတော်မှာပြင်းပြင်းထန်ထန်နဲ့အမိတ်ရှိထားတဲ့ပြောလိုက်ဒါနဲ့ဘာမှမဆိုင်ဘူးအဲ့ဒီလိုဂန္ဓာတွေမှာတော့ကျွန်တော်တို့လိုက်လျောကြီးထွေမှုရဲ့ခေါင်းစဉ်အောက်ကနေဘာသွားလုပ်လဲကျွန်တော်တို့တွေဇေဒီပထိုးတွေမှာသွားပြီးတော့ဘုရားကြီးပါလဲပေးတာတဲ့အဲ့ဒီမှာသွားပြီးတန့်ရှင်းရေးတွေသွားလုပ်ပေးတာတဲ့ဒါလှုပ်လို့မပိုင်ဘူးဗျဘလောက်ထိတိုင်အောင်ကျွန်တော်တို့ပတ်ဝန်းကျင်မှာဝမ်းနေဖို့ကောင်းလဲဆိုရင်ကျွန်တော်တို့တစ်ခေါက်ကပကံစေဒီတော်တစ်ခုဂလေတန်တင့်သွားတယ်အကြောင်းဖြစ်သွားတယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့တစ်ဖက်ကနေဘောနော်မြစ်တာရက်ခံလွာလေးပို့တာပေါ့ဒါကသူတို့နားမလဲလို့ပို့တာလေအဲ့ဒီမှာလာတယ်ကျွန်တော်တို့ဒီမှာဂလေတန်တင့်သွားတဲ့ပေါ်မှာပါဝေကူညီပေးဖို့အတွက်ဆိုတော့အဲ့ကနေသူတို့ဘက်ကလာတော့မြစ်တာရက်ခံလွာသူတို့ဘက်ကနေဒါမလူဘူးဆိုပလီဖြက်ပဲတို့တပ်ပစ်ပဲတို့အတက်အန်ဒီရဲ့တို့ထိခိုက်မှုတွေပြုလုပ်ပဲပြောတာလည်းမဟုတ်ဘူးအဲ့ဒီလိုမျိုးပုံစံနဲ့သူတို့ group ကအဖွဲ့ရတယ်အဲ့လိုလုပ်တော့ကျွန်တော်တို့မြချီတာမိတ်ဆွေတချို့တွေတွားပြီးတော့လူသားလိုက်တာတွေတွေ့ရတယ်ပုံတွေတက်လာတော့ဘာစောတကတွေဘယ်လိုတွေပြောလဲဆိုကျွန်တော်တို့ကတဲ့ရှေးဟောင်းအမွေအနစ်ငလေတန်တင့်သွားလို့ကျွန်တော်တို့လူတာတဲ့တော်များများတွေကဒါလှူလို့ရပါလားကိုရတာကြီးတွေနဲ့မုတ်စိတ်ကြီးတွေနဲ့ပုံတွေဘောဒီဆက်တွေပါပါတယ်သဘောပြောချင်တာဟာဒါဘလို့မှမရနိုင်ဘူးပြောပြတယ်ကျွန်တော်တွေနဲ့နောက်ဆုံးတာလူအများ
ဒီအကုသိုလ်တစ်ခုအကုသိုလ်တော့မှတော်ကြီးတဲ့အကုသိုလ်ကျေနပ်နှစ်သက်မှုနဲ့လုံမိတယ်လုံတယ်ဆိုရင်ဒါကအီမန်ပါယုံကြည်မှုပါပြတ်တယ်ဗျကလေးပါပြန်ဖတ်ရမယ်အီမန်ပြန်ယူရမယ်ဗျယုံကြည်မှုကိုပြန်လဲအသက်တွင်းရမယ်ယုံကြည်မှုပျက်စီးသွားပြီအစ္စလာမ်ဘောင်ပြေရောက်သွားပြီအဲ့ဒီလိုမျိုးမှာဟာမဖြစ်ဘူးဒါဒီလိုပါဒါရှေးဟောင်းအမွေလေးဆိုတာတစ်ထမ်းကြာသွားလို့ဖြစ်တာသူ့ရဲ့အဓိကတီထောင်ခဲ့တဲ့ရည်ရွယ်ချက်ကွာဒါဟာသူတို့ခောက်မှုပြုဖို့စီကဖို့အတွက်ဖြစ်တယ်ဒါပူဇော်ပသဖို့အတွက်ဖြစ်တယ်ဂျန်တဲ့အရာတော့မဟုတ်ဘူးအခုလည်းဖြစ်နေတာပဲအဲ့ဒီမှာတချို့ပညာရှင်တွေတကယ်ဝမ်းနည်းဖို့ကောင်းတယ်မူဖတီဆိုတဲ့လူတွေကဟိုပြက်တာဖြေပေါ့ဗျာအရက်တမားတယောက်အရက်မဖြတ်နိုင်တာနဲ့ခင်ဗျားကသူ့အတွက်အရက်ပိုင်တယ်လို့ခင်ဗျားဘာလို့တော့ပြောမှလဲအရက်ကမပိုင်တာပဲတရားတော်ရဲ့အကုသိုလ်ပဲမင်းမဖြတ်နိုင်တာမင်းကိစ္စအဲ့လိုရှင်းလေးမပြောဘူးနိုင်ငံရေးချိန်ရဘလို့တွေဖြစ်ပါလေဒါကတော့ဘလို့တွေဖြစ်တာဘလို့တွေဖြစ်ပါလေဘာလဲတော့အလာပဲသိပဲအဲ့လိုပုံစံမျိုးတွေနဲ့လုတ်ပစ်လိုက်တာယနေ့အဲ့ဒီလိုဘောတော့ဘာယူမှုတွေကြောက်ဖို့ကောင်းပါတယ်ဒါတွေကယုံကြည်မှုတွေပါထိခိုက်လာတယ်အလ္လာဟ်ရှင်မြတ်ကဒီမက္ကာဆိုတဲ့ဆူရာမှာကိုကြည့်လိုက်ခင်ဗျားကျွန်တော်လေ့လာကြည့်ဗျာဘလို့ယုံကြည်မှုကိုထားရမလဲဆိုတာလေသင်ပေးနေသလိုသူ့ဘက်နိုင်ရှိမှုဆိုတာတဲ့ရတယ်လေဘလို့ကင်းရှင်းနေရမလဲဆိုတာအလ္လာဟ်ရှင်ကုရ်အာန်ကိုအမိန့်ရှာကုလ်အင်နမာဟူဝအီလာဟူဝါဟိဒ်ဝအင်နနီဘရီအွမ်မီရလ်မင်မာတုရှရီကူနအိုချစ်တယ်ပြီအတိတ်နဲ့ပြောပြလိုက်တယ်အဲ့ဒီကိုးကွယ်ခံတိုက်တော်မူတော့အရှင်ဆိုတာတပါးတည်းပဲရှိတာဒါတည်းမကတည်းဘူးငါတမန်တော်ကိုယ်တိုင်ကလည်းပဲအတင်တို့ရဲ့တူဖက်နိုင်ရှင်နေတဲ့အရာကနေတို့မို့အတင်တို့တူဖက်နိုင်ရှင်မှုကနေကိရှင်တယ်လောက clear ပဲကိုရောမရှိအဲ့လိုမရှိခိုင်းတာလားဒါကိုလည်းမမေ့ပါနဲ့ကျွန်တော်တို့ဘာသာရေးဆိုင်ရာပွဲတော်တွေကျွန်တော်တို့အင်းဒီတော်မာရှာလာခေါ်တယ်ဆိုရင်ခင်ဗျာတစ်ဖက်ကြရင်လေခင်ဗျာသူတို့တလေးကျွတ်လဲသွားမယ်ခရစ်စမတ်လဲသွားခရစ်စမတ်လဲပါလေသွားရမယ်ဟုတ်ပြီအဲ့ဒီမှာကိုအစ္စလာမ်ကိုပြသလို့တဲ့တဘောဆိုရင်တော့တမျိုးပေါ့ဗျာတဘောကတော့အစ္စလာမ်တို့တော့ခင်ဗျာကျွန်တော်သွားပြီးအမှပျော်ရွှင်မှုအတွက်ဘာအတွက်ညာအတွက်သွားတယ်ဆိုတော့တို့အတည်များတယ်ယုံကြည်မှုကိုထိခိုက်လာနိုင်တယ်အဲ့ဒီမှာခင်ဗျာကျွန်တော်သွားပြီးတော့ Merry Christmas လို့စလုံးတွေပြောလိုက်တယ် over ပေးလိုက်တယ်သူတို့တွေရဲ့တူပတ်နိုင်ရှိမှုဆိုင်ရာယုံကြည်မှုကနေပေါက်ဖွားလာတဲ့အခုလိုပွဲတော်အဲ့ဒီယုံကြည်မှုကိုအခြေခံထားတဲ့လုံရဲ့စကရက်တွေကိုခင်ဗျားကဂုံယူစွာနဲ့ဂုံပေးစွာနဲ့အလေးပေးပြီး respect ဆိုတဲ့စကလုံးတစ်လုံးပေါ်မှာခင်ဗျားသွားပြောမိတယ်ဆိုရင်ခုနကတော့ကိုရောမြတ်ကိုအလ္လာဟ်ရှိအမိန့်ရှိထားတဲ့ဝအင်နနီဘရီအမ္မင်မာတုရှရီကူန်ဆိုတဲ့ဒီမင်းတို့ရဲ့သူ့ဖက်နိုင်ရှိမှုနဲ့ငါတမန်တော်နဲ့ဘာမှမဆိုင်ဘူးဆိုတာမှာသွားညှိနေတယ်ဗျသွားညှိနေတယ်အဲ့ဒီကဏ္ဍမှာသွားညှိနေတယ်ကျွန်တော်တို့ဒါဟာ Merry Christmas ဆိုတဲ့အရာဟာဒါ Mary ဟုတ်တယ်မလားတဘောအဖြစ် Mary ရဲ့တရားဘလို့ပဲချမ်းသာဒါ Jesus ရဲ့မွေးဖွားတယ်ဆိုပြီးတော့သူတို့ရဲ့အယူဝါဒတွေအဲ့လိုပုံစံတွေဘာတွေရှိနေတာတဘောပြောချင်တာဟိုဒါသူတို့ရဲ့ယုံကြည်မှုတခုသူ့ဘက်နိုင်ရှိမှုဆိုတဲ့ဟာပါဝင်နေတယ်ဒါတော်တော်ပဲကြောက်ဖို့ကောင်းပါလေဗျအလ္လာဇီနာအာတိုင်နာဟူမုလ်ကီတာဘယာအရီဖူနဟအချင်းသူများဟာငါအရှင်မြတ်ကအဲ့ဒီသူတွေကိုတဲ့ကြမ်းကန်ချပေးတယ်တောရတ်ပဲဖြစ်ဖြစ်အင်ဂျီလ်ပဲဖြစ်ဖြစ်ဒီဘောကတမန်တော်မူဆာအလိုင်ဟိစလမ်မောရှိပေါ်မှာကြားတဲ့တောရတ်ထိုရာဆိုတဲ့ကြားတဲ့အဲ့လိုပဲတမန်တော်အီစာပေါ်မှာကြားတဲ့အင်ဂျီလ်ယနေ့ခေါ်တဲ့ဘိုင်ဘယ် Old Testament New Testament ဆိုတဲ့အဲ့ဒီရတဲ့အင်ဂျီလ်ကြားတဲ့ချပေးလိုက်တဲ့တဘောဖြစ်ပေါ့ကျွန်တော်တို့ကတော့ဒီကျမ်းဂန်တွေနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ရဲ့အစ္စလာမ်ဘာသာဝင်တွေယုံကြည်ချက်ကအလ္လာဟ်ရှင်ချပေးထားတာမှန်တယ်ဆိုတဲ့အရာတွေပေါ်မှာကျွန်တော်တို့ယုံကြည်တဲ့အလ္လာဟ်ရှင်ချပေးထားတာမဟုတ်ဘူးဆိုတဲ့အရာတွေပေါ်မှာဒါကျွန်တော်တို့ ਨੇ ဘာမှမဆိုင်ဘူးအဲ့ဒီပုံစံဒါကျွန်တော်တို့ရဲ့ယက်တီချက်ပဲဖြစ်တယ်အဲ့ဒီຢာတွေနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှင်ဘယ်ຢာတွေကိုချပေးထားတာလဲဘယ်ຢာတွေကိုအလ္လာဟ်ရှင်မချထားဘဲနဲ့တခြားတော့ပုံစံတွေနဲ့ဖြစ်ပျက်ခဲ့တာလဲဒါတွေနဲ့ပတ်သက်ပြီးတော့လေကုရ်အာန်ကပါလဲမိမောင်းထိုးပြတာတွေလည်းရှိပါတယ်ကုရ်အာန်ကျမ်းတော်မြတ်ရဲ့တာဝန်တွေထဲကကုရ်အာန်ရဲ့လှုပ်ဆောင်ချက်တွေထဲကတခုကပါလဲဆိုတော့အရေးမှာရှိခဲ့တဲ့ကျမ်းဂန်တွေရဲ့အနေအထားသူတို့ရဲ့မန်ကန်မှုနဲ့ပတ်သက်ပြီးတော့လေကုရ်အာန်ကပြောပြတယ်ကုရ်အာန်ကဘယ်လိုပြောလဲဆိုတော့အဲ့ဒီမှာဝဘာကာဖာရာဆူလိုင်မာတမန်တော်နဗီတမန်တော်စီတမန်တော် messenger ကြီးကညင်းဆိုတဲ့အလ္လာဟ်ကိုညင်းဆိုတဲ့အလုပ်တွေမလုပ်ခဲ့ပါဘူးတဲ့ဒီစကားရက်ကြီးကတော်တော်ပဲအံ့ဩစရာပဲစေတမန်တော်လေးဖာဇိရှင်ဘက်ကနေ selected ရွေးချယ်ခံရပြီးတော့စေလွတ်ချင်းခံရတဲ့
Janga, I Muri Pokuriga, Polo Bido position of Jesu Bare, but Jesu Keba, Bulu Piosia Balulule. In Eriba Prachilago, Homa, in Jilchani Masu Tuya, the Truria, the house with a Gadarima. Eribo, Parituya Leso, Tamano, Sulaima Sulmud de Patebiro, Trurima Shide, Tuha, Jadu Yoga, Sarbi Sarbi position of Jesu Reposa Burico. Power did a sure, Harry Tuya, Tau Kur Agabale, Mahobabu. Tiaha, position chapi had a woman, Gafara Sulaiman Subiro. Any chebu Piopia, Shiva. Akutimale Janga de chapi Harelu, the Boga Allah Shimeka, Gap a Shimek Kurorai, Janga, Pete Hareludia, Yadi Fudahu. Any Tamadoye, Banka Jow, any Tamadoye, go Tide, Yadi Fuda to ye. Jake Kerry go Kago Tide, Kabayadi Fuda Abana Ahum. Palotira leso ye 2 year third beady. Bibi Lagauduya, Bibi Tata Bidi go. Palotile, Eddie Ditida. Bibaga Tarbigo Tide Tisuraro. Pama Bachabu, Eddie Gauli, Bedia Babalu, Bear Lady Para, Bema Bayu Lady Shide, Paluposa Lady Shide, a colo Tide. Tarbia Bibao, I love Tiro. Bibaga Tarbio Tide Lupiorema, no Wago Kaimare. Bibi Lasui, Shishin Lily, Poguebu, Bashibu, Eddie the boya di Bakuranga, Eddie O Kaina Bidoku, but Eddie a Tiu Kaina Bidoku. The Jando be a chap eat hard. Eddie Poya Hande. Eddie Lude, Podo Gidia, Gogo Dide, the Tamado de Patebido. The more Alkitab, Eddie Janchap eat hard, Lude, Jayat hard, Lude hard, Buja Janjat hard. Duty hard. Era the cook, a Yapina Shiria, I lose Sure, the two Pina Shiria, a cook attempt the Pialade, and Shibia the body Tishiro Buroshi, Shibiaha, 2.9 Shibu, a Lila Macabu Sure, a chow. Jayat hardly, Alo Didi. How he the body Shibia Gudali, Lekayame Sure Chawa, Buja Jan, Simba de Buja Jari, Alo Pabi Dabe, that the new Tede, D Chega Aluma. Sidamaro, Pulli, the Via Sidamaro. Say about the people, the thing that all lead out your sheet. Oh, Tamado Adam got his sala, baby. Adika Dilo, Jessie Buri, position the body bego, Peko Buria, Betty got his sala, Tamado do Alice, no I kick out his sa. And he got his sabiro. Joker is a gari, all ye. The Yidio Tero, but what Uzo Peko went to Buabale, Yakobi Abudullah, Balakum bin Ilahi Gairu. Oh, Guy, Butari. Guy Butari, a Tino, Allah will go where Sika Java, Allah Shmego Bale, Kawu go where Sika Java, Balakum bin Ilahim Gairu, Eri Shimeka, Luebino, Janet, Bello, go where Kanaida Shima, Bashibu, a Tino, Balakum bin Ilahim Gairu. Eri Shimeka, Luebino, Bello, Shima, Bashibu, Mino, go where Bello. Lily de Pura, Min Zaida, David, Lilita Kid, Lina Budella. Kurago Lila Redem, I know the loge, the Zaichi, any Sagaloya temperature, Ficul Loga Loco, not quo. Erao, Armino Ficul Loga de Maluro Atabida, Sagaloya temperature, do it a day and net. The body are lady, but G.B. Lila Besui, Kurai Aditara, Vino Kuna Piore, Lina Mubai Saya, Kuradie. Di Zagalo Atatori Boba, Balu, Wachaye, Sului, a day berry, Balu, Lina Muri, Piole Muri, Pile, a Linga Yata by Sayaba. Tue Biro, the Rane, Tue, Eri Lila Limes of Yai Vecchio, Kurani Amakana, and Kimajan of Tuyali. The area. Eriba, Erilule, Sushidabo, Tijare, Homo Lazida, Alazida, Hasiru and Fusaho. Erilubio. Tibiro Erilo Tibiro Truria Sobale, Alazida Hasiru and Fusaho, Eri Luribere, Changa de Vale, Yatare, Eri Changa, Matamano, Puebe, Surechao, Bibita, Miri, Tire, Time Tire, Tamano, Abadianigo Tire, Piro Truri, let never come, Alazida Hasiru and Fusaho. Erilo Lure, Gogo Kubale, they do that hell like that. Piasi like a Lure. Alazida Ataina, that what. Sifatun Sumita Chua, Pure Sifatun Somale, Nama Widi, the Nam, Truri, Tuye, Yichini, Wachaya, Tare, Tamano, Chaule, Gogo Tire, Luriha, Blubule, I will go Piasi like a Lure.
khasira anfusa ကိုဖျက်ဆီးလိုက်တာတဲ့ fahum la yu'minu ဒါနဲ့အဲ့ဒီလူတွေဟာဆိုဗာလဲလုံးဝကိုယုံကြည်ဖို့အတွက်လဲရှိကိုမရှိတော့ဘူးတဲ့ fahum la yu'minu ဒါနဲ့သူတို့တွေကဗာလဲယုံကြည်ဖို့ကိုရှိတော့တာမဟုတ်ဘူးတဲ့အဲ့ဒီဟာတစ်ခုနောက်တစ်ခုပုံစံကကျတော့အဲ့ဒီမှာဒါဟာmubtada khabar ပေါ့ mubtada mahzuf အရှိမအဲ့ဒီဟာစကလုံးတစ်လုံးကိုပေါ့နော်ဒါရှိနေတယ်ဆိုပြီးတတ်မှတ်ချက်နဲ့အညီပြောမယ်ဆိုရင်တော့အဲ့ဒီလူတွေဟာမိမိကိုပျက်စီးအောင်လုပ်လိုက်ကြတယ်အဲ့ဒါသူတို့တွေဟာယုံကြည်မှုတွေရှိကြတော့မှာမဟုတ်ဘူးစားတစ်ဖြစ်ပေါ့ထားပါတော့ဘလို့ပဲတည်ဒီမှာပြောချင်တဲ့အဓိကဆိုလိုရေးကပါလဲသူတို့တွေကြမ်းရထားတယ်သိရှိပါလျက်တားတယ်လေသူတို့တွေဟာလက်မခံခဲ့ကြဘူးသူတို့တွေဟာမိုက်တွင်းထဲမှာမိုက်တဲ့မိုက်ရင်းနဲ့နောက်ဆုံးဘာဖြစ်သွားလဲယုံကြည်တယ်ဆိုတဲ့အလုပ်ကိုသူတို့မှလုပ်ဖို့မဖြစ်လာနိုင်တော့ဘူးတဲ့မယုံကြည်နိုင်ကိုတော်မြတ်ယူဆောင်လာတဲ့အရာတွေပါလဲ fahum la yu'minu သူတို့တွေယုံကြည်ကြတော့မှာမဟုတ်ဘူးတဲ့ waman azlamu mimman iftara ala allahi kadhiban aw kazzaba bi ayati innahu la yuflihu adh-dhalimun ဘယ်သူကပုံပြီးတော့မိုက်တွင်းတဲ့မိုက်ပြီးတော့လုံးဝကိုရက်ဆက်ကြမ်းကြုတ်တဲ့လူဖြစ်နိုင်အောင်ပါလေတဲ့ zulm ဆိုတာ wadu shay fi ghayri mahalli အရာတစ်ခုကိုသူ့နေရာနဲ့သူမထားတော့ zulm လို့ခေါ်တယ်ဘယ်သူကပုံပြီးမိုက်ပါလဲတဲ့ဒီလူထက်အဲ့ဒီလူဟာအလ္လာဟ်နဲ့ပတ်သက်ပြီးတော့သူဟာဆိုပါလေလိမ့်လေတယ်တဘောကအရှင်မြတ်ရဲ့တပါးဒီတည်ရှိတယ်ဆိုတဲ့အကြောင်းတွေကိုသိရှိနေပါလျက်နဲ့ဒါတွေကိုပါလေလိမ့်လေလီဆယ်ပြီးတော့ပြောတယ်man iftara ala allahi kadhiba ဆိုပြီးတော့လုံးဝကိုလိမ့်တာမှလုံးဝကိုရှိကိုကိုကိုလိမ့်တယ်အဲ့ဒီလိုလိမ့်လေတဲ့လူထဲတဲ့ဒါမှမဟုတ်အောင်ကဇ္ဇဘာဘီအာယာတီအဲ့ဒီအရှင်ပြချပေးထားတဲ့ဗာလဲတပါးဒီတရှိတော်ဘူးရောဆိုတဲ့တက်တီအထောက်ထားတဲ့ဘိုးအခြေစာဆိုတဲ့အရှင်ပြစေတမဲ့အတူဗာလဲချိပြလိုက်တဲ့တကူတော်ပေါ့ဗျအကြမ်းဖြစ်ပြမယ်ဆိုတဘာဝနဲ့စန့်ချင်တဲ့ဖြစ်ရက်တွေပါဝင်လာတာတွေရှိတယ်အဲ့လိုပဲအရှင်ပြချထားတဲ့အခုလိုကိုရန်ကျမ်းတော်ပြအမိတ်ပြည့်ချက်တွေဒါတွေကိုညှင်းဆိုလိုက်တယ်အလ္လာဟ်နဲ့ပတ်သက်ပြီးတော့လိမ့်လေတာရက်ဆက်ကြမ်းကြုတ်ရုပ်မာတဲ့လူဘယ်သူရှိအောင်ပါလဲကိုရန်ကပြည့်ပြည့်တဲ့ဟိုမှာမိုးကြကျမ်းတွေကြားထားတယ်ပြောတယ်ကောင်းကောင်းတမန်တော်အကြောင်းလည်းသိတယ်ပြောတယ်အမှန်တရားတဘာရီရှိကိုလက်ခံမဲ့အကြောင်းကောင်းသိတယ်ပြောတယ်ပြီးတော့ကိုယ့်ကိုတည်တွင်းနဲ့ထဲပလိုက်တယ်သူတို့လုံးဝယုံကြည်မှုမလုပ်နိုင်တော့မယုံကြည်နိုင်တော့သူတို့ရဲ့ဗာလဲဒါဟာအဲ့ဒီလိုလူမျိုးတွေထက်ပိုပြီးတော့ရက်ဆက်ကြမ်းကြုတ်တယ်လို့အလ္လာဟ်နဲ့ပတ်သက်ပြီးတော့လိမ့်တယ်အလ္လာဟ်ချပေးထားတဲ့ကျမ်းဂန်တွေနဲ့အမိတ်ပညာချက်တွေတဘာရီတရှိတော်ဘလို့ရှိကိုပြသတဲ့နမိတ်လက္ခဏာတွေဒါတွေကိုညင်းဆိုတဲ့လူထက်ပိုပြီးတော့ရက်ဆက်ကြမ်းကြုတ်တဲ့လူဘလို့ရှိအောင်ပါလဲ innahu la yuflihul zalimun အဲ့ဒီလိုမတရားပြုကျင့်တဲ့လူတွေဟာအောင်မြင်မှုတွေရရှိမှာမဟုတ်ဘူး iflah falah ဆိုတဲ့ဒီစကားလောကမှာလည်းပဲသူတို့အောင်မြင်မှုရမှာမဟုတ်ဘူးနောင်တမလို့မှာလည်းပဲပါလေအောင်မြင်မှုရမှာပေါ့ဇာလီမတရားပြုကျင့်တဲ့လူတွေအစ္စလာမ်မှာဒီလိုလှုပ်တဲ့လှုပ်ရက်တွေကိုလည်းပဲမတရားပြုကျင့်တယ်လို့ခေါ်တယ်မတရားပြုကျင့်တယ်ဆိုတာတပါးတူကိုသွားပြီးတော့တတ်ဖြတ်ရိုက်နဲ့မှမတရားတာမဟုတ်ဘူးအရာတစ်ခုကိုသူ့နေရာနဲ့အတူဖန်ဆင်းရှင်ဆိုတဲ့ဖန်ဆင်းရှင်ကိုဖန်ဆင်းရှင်နေရာမှာမထားဘဲနဲ့ဖန်ဆင်းခံနေရာမှာထားလိုက်တယ်အမိတ်ပညာချက်ဆိုတဲ့အရာကိုဥထိပ်ပန်စီရမယ့်အရာကိုရေဝယ်ပိုက်ထားမယ့်အရာကိုအဲ့လိုမထားဘဲနဲ့လမ်းဘေးနားပစ်ထားလိုက်တယ်ဒါကိုကြောခိုင်းထားလိုက်တယ်ဒါလည်းပဲမတရားပြုခြင်းပဲ zulm ဆိုတဲ့အာရဘီမှာမတရားပြုခြင်းဆို wad shay fi ghayri mahalli အရာတစ်ခုကိုသူ့နေရာမှာသူမထားတာအဲ့လိုမထားတဲ့လူမျိုးကဘယ်တော့မှအောင်မြင်မှုမရဘူးတဲ့အဲ့ဒီအောင်မြင်မှုမရခြင်းဆိုတဲ့အရာကလည်းပဲဒီမှာသုံးနှုန်းထားတဲ့အသုံးနှုန်းကလောကရဲ့အောင်မြင်မှုရောနောက်တလွဲအောင်မြင်မှုရောဘယ်လိုပုံစံနဲ့အောင်မြင်မှုဘူးပါလဲသူရရှိမှာမဟုတ်ဘူးတဲ့ innahu la yuflihu adh-dhalimun ဒါကုရ်အာန်ကျမ်းတော်မြတ်ကဒီလောက်အထိကိုပြောဆိုထားတာဖြစ်တဲ့ဒါကြောင့်မို့လို့ကျွန်တော်တို့တွေရဲ့အတွင်းထဲမှာလည်းပဲနောက်တစ်ခုဟာကျွန်တော်တို့တွေကဒီလိုလူတွေရဲ့မအောင်မြင်မဲ့လူတွေရဲ့ရက်ဆက်ကြမ်းကြုတ်တဲ့လူတွေရဲ့မတရားပြုကျင့်တဲ့လူတွေရဲ့သူ့နေရာနဲ့တူယုံကြည်မှုလောက်ရက်တွေကိုမလောက်ဆောင်တဲ့လူတွေရဲ့အရေးချင်းတွေကျွန်တော်တို့ထဲမှာရှိနေလားအလ္လာဟ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေလိမ်လည်မှုတွေဖြစ်နေလားအလ္လာဟ်ရှင်မပြောထားတဲ့အရာတွေကိုပြောထားပါတယ်အဲ့ဒီပဲအလ္လာဟ်ရဲ့အမိန့်တွေကိုညင်းဆိုတယ်မဟုတ်ဘူးမှားပါတယ်စသဖြင့်အဲ့ဒီလိုမျိုးပုံပဲလောက်ရက်အရာကိုကျွန်တော်တို့ညင်းဆိုတာတွေဖြစ်နေသလားကျွန်တော်တို့ကြည့်ဖို့လိုအပ်တယ်ကျွန်တော်တို့သိဖို့လိုအပ်တယ်အရှင်မြတ်ဟာဖန်ဆင်းတဲ့အရှင်လည်းဖြစ်သလို
အရာခတ်တိုင်းကိုလဲပတ်စီတော်မူတော့အရှင်လည်းဖြစ်တယ်ဆိုပြီးကျွန်တော်တို့ယုံကြည်ထားတယ်ဒါပေမဲ့ကျွန်တော်တို့ရဲ့လုံရဲ့ပြောဆိုမှုတွေကအဲ့ဒါနဲ့ဆန့်ကျင်နေတယ်ဆိုရင်လည်းပဲကျွန်တော်တို့ဟာရင်းဆိုတဲ့သဘောတရားကိုတက်ရောက်နေတယ်လိမ်လည်တဲ့သဘောတရားကိုတက်ရောက်သွားနိုင်တယ်အဲ့ဒီလိုပဲအရှင်မြတ်ရဲ့အမိန့်တွေကိုသိပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့မကျင့်သုံးခြင်းဟာမလိုက်တာခြင်းဟာဆိုလည်းပဲရင်းဆိုတဲ့သဘောမှာဖြစ်သွားနိုင်တယ်အဲ့လိုဖြစ်သွားပြီဆိုကျွန်တော်တို့ကဇာလင်မဟုတ်ဘူးဆိုရင်တော့မှအဲ့ဒီရဲ့ဇာလင်ရဲ့အစစ်တန်းသားလောက်မှရှိနေတဲ့တကယ်ကိုမတရားပြုတ်ချစ်တဲ့လူတွေအောင်မြင်မှုကိုလုံးဝမရနိုင်တဲ့လူတွေရဲ့နားကိုကျွန်တော်တို့ရောက်နေပြီဖြစ်တယ်ကြောက်စရာကောင်းတဲ့နေရာကိုရောက်နေပြီဖြစ်တယ်ကျွန်တော်တို့တွေထက်ပိုပြီးတော့ရက်ဆက်ကြမ်းကြုတ်တဲ့လူဘယ်သူရှိအောင်ပါလဲတဲ့ကိုရောကပြင်းပြင်းထန်ထန်ကိုပြောတာဝမန်အော့ဇလောဘယ်သူရှိအောင်ပါလဲတဲ့ဘယ်သူပို့ပြီးတော့ဒီလောက်ကိုရက်ဆက်ကြမ်းကြုတ်တဲ့လူဆိုဘယ်သူရှိတယ်အောင်ပါလဲတဲ့ဒီလိုအလာနဲ့ပတ်သက်ပြီးတော့တားတယ်ယနေ့မိခင်ဖခင်ကိုတော့မှကျေးဇူးကိုင်းဘယ်လိုကျွန်တော်တို့ယူစရာကောင်းတယ်လို့မြင်လဲကျေးဇူးရှင်ကိုကျေးဇူးကိုင်းလောကမှာတော့ကျွန်တော်တို့ကိုမရှိရာကနေရှိရာဖြစ်ဖန်ဆင်းလိုက်တယ်ပြီးတော့ကျွန်တော်တို့ကိုအသိဉာဏ်တွေလူသားဖြစ်တဲ့ဖန်ဆင်းတယ်အသိဉာဏ်တွေပေးတယ်ဒီလိုဘဝရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနေတဲ့အရှင်သခင်အဲ့ဒီဖန်ဆင်းရှင်ကိုကျွန်တော်တို့ကရင်းဆိုတယ်သူ့အမိတ်တွေကိုမနာခံဘူးဆိုတာဘယ်တော့ကြီးမားတယ်မတရားမှုကြီးတယ်မတရားကျွန်တော်ပြန်စဉ်းစားမယ်ဆိုအဲ့ဒီမတရားမှုကြီးတွေကိုကျွန်တော်တို့ပပျောက်အောင်ကျွန်တော်တို့စူးစမ်းမယ်ရမ်ဇန်လပြည့်မှာကျွန်တော်တို့ဒီမတရားမှုကြီးတွေကျွန်တော်တို့နှလုံးသားမှာစိုးထင်းနေတာတွေရှိမယ်ပေးချနေတာတွေရှိမယ်ဆိုရိုဇာကိုမမကန်ထားမယ်ကောင်းမှုတွေပွားများမယ်ကုရ်အာန်တွေပြပြဖတ်မယ်ဇီကီတွေစိတ်မယ်ဆောဒကာတွေပေးမယ်အလ္လာဟ်ထမတော့မယ်အလ္လာဟ်ရဲ့ခွန်းလွတ်ပါအလ္လာဟ်ဂုဏ်တော်ချီးမြှင့်ပါအရှင်မြတ်ဟာအလွတ်အမတမခွန်းလွတ်တော်မူသောအရှင်ဖြစ်ပါတယ်ဆိုပြီးတော့တောင်းပြီးတော့ကျွန်တော်တို့တွေဘဝတတန်အသစ်တစ်ခုကိုတကယ်ကိုယုံကြည်မှုရှင်သန်နေတဲ့ယုံကြည်မှုတွေအားကောင်းနေတဲ့ဘဝတတန်တစ်ခုကိုကျွန်တော်တို့မွေးမြူနိုင်အောင်အလ္လာဟ်ထမကျွန်တော်တို့ဒူအာတောင်းရမှာဖြစ်ပါတယ်အဲ့ဒီလိုမျိုးပါပဲကျွန်တော်တို့အောင်မြင်မှုရရှိမှာဖြစ်ပါတယ်မဟုတ်ဘူးဆိုရင်တော့ကျွန်တော်တို့တွေအသွေးထဲမှာမတရားမှုဆိုတဲ့ကုရ်အာန်ကဖော်ပြလိုက်တဲ့အခုလိုယုံကြည်တိမ်ဖြစ်တဲ့ဖန်ဆင်းရှင်ကိုဖန်ဆင်းရှင်မသိတဲ့မတရားမှုထက်ကြီးမားတဲ့မတရားမှုရှိကိုမရှိတော့အဲ့လိုမတရားမှုမျိုးဖန်ဆင်းရှင်အမိတ်ကိုနာမခံခြင်းကလည်းပဲထိုဒီ၎င်းထဲမှာပါတယ်အဲ့ဒီမတရားမှုမျိုးရှိနေရင်ကျွန်တော်တို့အောင်မြင်မှုရမှာမဟုတ်ဘူးဘယ်တော့ပဲကြိုးစားကျွန်တော်တို့အောင်မြင်မှုလို့ထင်နေတယ်ဆိုရင်လည်းပဲအဲ့ဒီအောင်မြင်မှုကစစ်မှန်တဲ့အောင်မြင်မှုမဟုတ်ဘူးကျွန်တော်တို့ကိုငရဲပို့မဲ့ကျွန်တော်တို့မြင်နေတဲ့အောင်မြင်မှုပဲဖြစ်ပါဖြစ်တယ်အလ္လာဟ်ရှိကျွန်တော်တို့တွေအားလုံးကိုလက်တွေ့ကျင့်သုံးနိုင်တဲ့စွမ်းအားချီးမြှင့်ပေးတော်မူပါစေဝါဘာအလိုင်ဒါအီလလ်ဘလာ